Alo me mingla ba shin sia ji tu mao ye khlou dai mai do sia mya sao ye pai sa ba shin kaung sen amat 37 atit sat sat a hong ji atit sat sat editor ji sia mong di ngain ga chano si telephone sat ba de atit sat sat lo pyo ya ra ga tu akhu sa mu taung ne atwe te cha ne ko sat den kai dwe taw win yu ro ma mo ba.တကယ်တော့ဆရာမောင်တင်ငိမ့်ဟာနာမည်နဲ့လိုက်အောင်အယ်ဒီတာချိန်ငိမ့်ပါတယ်လူချေတော့မငိမ့်ဘူးဗျတပြေးတဲမဂ္ဂဇင်းကင်တော့ကလည်းတော်တော်ကြာပါတယ်ဟောသတင်းစုံကြားထဲမှာကြောက်ချခဲ့တာလဲအကြကြီးပါအခုအတွေ့အထိမှာလဲကြောက်အောင်မယ်ထင်ပါရဲ့ဘာပဲဖြစ်ဖြစ်သူကအတွေ့အထိရောက်ရောက်ချင်းကျွန်တော်စီစာမူလန့်တောင်းတယ်တန်ရောစင်ကြောင့်လားဘောရာသဘောလားตุ้มมองสามูโลเจนโลล่ะไม่กังดัดโลล่ะตะคูฮู้รอตะคูฮู้บาเวเตจารากะตูฮาจนอกูฉิดเดฉุบเดดีนะคูปองปีมิงลาสามูตองนากะรอเตจาณีบาบีปี้รอจีบาออโกบละเยอตวยติจนอสะไกนอเมเอราสามูเลชี้เมนมาออลาอยู่บาเมเบเนปีปียะบาเดဒီနေ့လဲရတယ်။အိုဗျာမနှက်ဖြန်ထီဆိုရင်တော့စောင့်ပါမယ်တဲ့။ကြည့်ပါဦးဗျာ။ပြောပုံလေးမသိဘူးလား။နောက်ပြီးပြောသေးတယ်။ထမင်းစားပြီးပြီလား။ကျွန်တော်ကဟိုတယ်လိုက်ကြွေးမယ်ထင်တာ။ပြီးပါပြီဗျာ။ဘာဟင်းချက်လဲ။ဝတ်သား။ဝတ်သားဟင်းစားရင်အချိန်လေးတစ်ခုခုထည့်စားပေးဗျာတဲ့။ဒီကလည်းទីလိုက်ပါရဲ့လေ။တပတ်လည်းအတွေးဆိုပြီးအစင်လိုက်ရေးနေတဲ့အပိဓမာတေးသေးလေးတွေများနေပြီ။อีลาบีตะคุกุชาจันปีอะติตะบုတ်ลောက်ยีบาโลเปาะไลดาบาเบอ๋อเอริดาเมียเปาะบาเดตูโยฮาซ่องจองกะเลทายปีมาเงเรดโกขောက်ตัดเดปัญญามาปารกูรีโกบยะไกดาโซเอริดาเนซายีเซียบดูกะปูปีญานเมียดะเลละเวสกาเนเปาะยะเยเอริดากะปิ่ละตีตะมาซายีเซียกะไวท์ละตีตะมากวนมอยอกมาปัญญาปาเดตูဒါမှမဟုတ်ညံများတဲ့သူကအလဲထိုးတော့တာပဲတခါတလေတော့သတိလက်လွတ်ဖြစ်သွားတာကန်စားတာတာတာတော့ရှိတာပေါ့လေဒါပေမဲ့တေချာတာတခုကတော့စာပေသမားတွေဟာလက်ဝေသမားတွေမဟုတ်ကြပါဘူးတငယ်ချင်းတွေစကနိုင်လူတဲ့သဘောမျိုးပါသူနဲ့ကျွန်တော်ပညာပြိုင်ကြတာများပါပြီသူတလက်ကိုတလက်ကြီးဖြစ်တတ်ကြပါရဲ့အခြေအနေအရဆိုပါစို့အခုပွဲမှာတော့တရေကြတယ်ထင်တာပဲ။ဘာကြောင့်ဆိုသူစာမူတောင်းတာကအတွေ့အစ်တရားမြောက်အထူးတို့အတွက်တောင်းပုံတားနည်းကလည်းအပေါ်မှာပြောခဲ့သလိုပင့်လည်းသည်။ရှောင်မို့တောင်အချိန်မရလိုက်ပါဘူး။ဒါပေမဲ့စောစောကပြောသလိုကန်တရား။သူပင့်လည်းသည်ထိုးလိုက်ချိန်မှာကျွန်တော်ကမတော်တဆချော်လဲသွားတော့လွဲရတာပေါ့။သဘောကတော့သူစီစာမူမဖြစ်ပေးရမယ်။ကျွန်တော်ကရုတ်တရက်ခရီးထွက်ရမယ်။ဟောခုတော့ပွဲပြန်စပါပြီ။ဒါကြောင့်စာမူကိုရေးပါပြီ။ကောင်းပြီ။ဘာရေးရမလဲ။ခုနကပြောတဲ့အယ်ဒီတာနဲ့စာရေးဆရာပြိုင်ပွဲကိုရေးရတော့မှာပဲ။1980စီကသူ့မောင်တို့လုံးချင်းစာရေးအလွန်မြန်းနေချိန်ကန်စာတာအလွန်တက်နေချိန်မှာသူကတပြေတေးမဂ္ဂဇင်းအယ်ဒီတာဟောခက်ခက်ခက်ခဲနဲ့တာဝန်အလွန်ကြီးတဲ့အခန်းဆက်ဝတ္ထုရှိမှလိုချင်တဲ့ဗျာကျွန်တော်မကသူ့ချစ်ကြောက်ရိုသေးရတာကတပိုင်းစာရေးအားကလည်းတောက်ချက်ကလည်းကောင်းနေချင်းဆိုတော့လွယ်လွယ်ပဲဟုတ်ခဲ့လိုက်တာပေါ့ဒီလိုနဲ့ရေးပြတ်သွားရောဆိုပါစို့ဒီနေရာမှာကြားဖြတ်ပြောရအောင်မယ်ကျွန်တော်ကစာရေးရင်အရက်မတော်ဘူးဒေါသတက်မှာဆိုလို့ပြီးတော့စိတ်ငြိမ်တဲ့နေရာမှာမရေးဘူးအထူးသဖြင့်တော့ပုံနှိပ်ဆက်တန်းတကြုံကြုံနဲ့ပုံနှိပ်တိုင်မှာသွားပြီးရေးရမှာရတာရှိတယ်။ညံရှင်တယ်။တမျိုးပေါ့လေ။အစိုးရများတီးလုံးတန်ကြားမှာဆိုလို့ကောင်းတယ်လို့ပေါ့ဗျာ။ gain စပြီးရေးပြီးဆိုကြပါဆိုရဲ့။တလ၊၂လ၊၃လမှန်လို့ဗျာ။သူကလည်းမတီးမငြိမ်အပြုံးကလေးနဲ့ပေါ့လေ။ဘယ်နဲ့တီးငြိမ်စွာပြုံးနိုင်ပါမလဲ။
ပြောခဲ့ပါဘကောတောက်ကောင်သူ့မောင်ကရုပ်ရှင်ဂီတပဲအလုပ်တွေကများလေတော့တခါတလေတနေ့လုံးမှစာတမျက်နှာလောက်ရေးနိုင်တာကိုဒီလိုနဲ့တခုတော့လာမှကျွန်တော်စာမှုအခန်းဆက်ပြတ်သွားတော့ဤလုံးဝပြတ်တာတော့မဟုတ်ကြားဖြတ်ပြတ်သွားတာဒီမှာရင်စောစောကပြောတဲ့အက်ဒီတာနဲ့စာရေးဆရာညံထိုးကြီးတပွဲဖြစ်ခဲ့ရတော့တာပါပဲတနေ့သူ့တိုက်ရောက်သွားပြီးစာထိုင်ရေးမယ်လို့တော့ကိုဗလာရေခမရတော့ကံကောင်းတာပဲဘာလို့လဲဗျကျွန်တော်ကအမြဲတမ်းကံကောင်းနေတဲ့ပြတ်တိုင်းတော်မဟုတ်ဘူးဗျဟိုမှာတွေ့လားဆက်ရိုက်ခံအပေါ်တဲ့သူထိုင်တဲ့နေရာကိုပြပါတယ်အဲ့ဒါဘာဖြစ်တယ်လဲအဲ့ဒီအခန်းကိုဆရာကြီးကခမစာရေးဖို့တည်တံ့ပေးလိုက်ပါတယ်ဟာမလိုပါဘူးမဟုတ်သေးဘူးဗျခမကြိုက်တတ်တဲ့ပုံနှိပ်ဆက်တံလဲကြားနေရမယ်ပြီးတော့စာရေးပြီးအမောပြေတောက်ဖို့အရင်လဲအစင်သင့်ပဲလုပ်ပေးလိုက်လို့အမိန့်ထုတ်တယ်ကျွန်တော်အကြောင်းသိကြပါတယ်လေမျက်စိတမိရဲ့ဆဲပုံတပုံအတွင်းမှာပဲနေဟာပေါ့တို့တော့မနေ့ဆယ်နာရီလောက်အဲ့ဒီအခန်းထဲရောက်စာရေးပြီးတော့အရက်တော့ဘာကြလိုက်လို့လဲနေ့လယ်ခင်းတော့စာမူပြီးအရက်တော့ပြီးပြီးဒါပေမဲ့ဗျာအဲ့ဒီနေ့ကကျွန်တော်ည10နာရီကျော်မှအိမ်ပြန်ရောက်ပါတယ်အရက်မှုသွားလို့မဟုတ်ဘူးဗျဆရာမောင်တီငင်ကအခန်းကိုအပြင်ကတော့ခတ်သွားလို့အတွေ့အကြုံနဲ့အတွေ့အုံအမှတ်1042002ခုနှစ်အောက်တိုဘာလ21ရက်ကောင်းစဉ်အမှတ်32နန်းတက်ကြပါစေတည်းဒီဆောင်မှရှင်းမိတာအကြောင်းတစ်ခုရှိလို့ပါတစ်ခုကပြီးခဲ့တဲ့2000ခုနှစ်အတွက်အကယ်ဒမီပေးပွဲမှာ TV ကပြတော့နေအောင်ရဲ့ပါကိုကျွန်တော်ကအိမ်သား39နုနုကလေးနဲ့တယုတ်တရတုတ်ပေးနေတာပါသွားတယ်ဒီမှာရင်ကျွန်တော်ပြိတ္တကဘာဖြစ်လို့နေအောင်ရဲ့ပါကိုချွေးတုတ်ပေးနေရတာလဲမေးကြပါလေရောဒါကိုဖြေနေရတာကအလုပ်တစ်ခုဖြစ်ခဲ့ပါတယ်အမှန်ကခုခေတ်စားနေတဲ့အကယ်ဒမီအနှမ်းချောင်းမှာခုနေခါကဒါဟာခေတ်ပြိုင်အလုပ်တစ်ခုလို့ဂုံပြုတ်နေကြတာပါယောက်ျားချင်းမိန်းမချင်းယောက်ျားကမိန်းမကိုမိန်းမကယောက်ျားကိုဂုံပြုတ်ပြီးနမ်းနေကြပါတယ်ရှင်ကျင်းမှုအရာတင့်တာရှိသလိုမတင့်တာလည်းရှိပါတယ်။အဖေအရွယ်ကသားသမီးအရွယ်အမေအရွယ်ကသားသမီးအရွယ်တငယ်ချင်းချင်းဆိုတာကတော့ရင်ကျေးဖွယ်ရာတဲ့ဆိုရပါမယ်။ရွယ်တူတန်းတူအမှုပညာမောင်နှမလို့ပဲဆိုဆိုယောက်ျားနဲ့မိန်းမနမ်းကြတာတော့မတင့်ပါဘူး။လူလဲကောင်းကြီးမှာပြီးတော့အခုခေတ်မှာကမီဒီယာတွေတအားမြန်နေတယ်မဟုတ်လား။မတော်တဆပရိသတ်ကမြင်သွားရင်မကောင်းပါဘူးမီဒီယာတွေကဘလောက်ပဲထိမ့်ထိမ့်ဓာတ်ရိုက်ရုပ်တံလွှင့်တာနဲ့ကြတော့ရှောင်မှုမလွယ်တော့ပါဘူးမီဒီယာသမားလည်းမတက်နိုင်ပါဘူးနန်းကျင်သမားဆိုရင်မီဒီယာတွေအလွတ်မှနန်းစေချင်ပါတယ်ဆိုလိုတာကစုချင်ညာတဲ့အချိန်မျိုးဓာတ်ပုံဆရာတွေ TV ဆရာတွေရဲ့ရှေ့မီးရောင်တဝင်းဝင်းချာမှမနန်းမိဖို့ပါစုကျင်ညာပြီးအဲ့ဒီစုရသူရဲ့အမှုပညာကိုပိတ်ကားပေါ်မှာပြန်ပြပါတယ်။အဲ့ဒီအချိန်မှာမီးမောင်ချထားပြီးဓာတ်ပုံ TV တွေလည်းကာယကံရှင်နားမှာမရှိကြတော့ပါဘူး။အဲ့ဒီလိုမောင်ချထားတော့နမ်းပါလိ။နမ်းယုံမကကြိုက်စားလို့တောင်ရပါတယ်။ပြီးခဲ့တဲ့အကယ်ဒမီပွဲမှာဗျိုင်းနှကောင်ကြားကြီးကန်းရောက်တယ်လို့အသားဖြူဖြူလူရဲချောချောနေအောင်နဲ့ထွန်းထွန်းဝင်းကြမှာကျွန်တော်ကနေရာရပါတယ်။စုမကျင်ညာခင်ကတည်းကမီဒီယာတွေကနေအောင်ကိုပဲခဏခဏဖြူနေကြတော့ကျွန်တော်ကစနေသားလေးရေခင်ဗျားတော့တေးကြထင်တယ်ထင်တာပဲဗျာဒါပေမဲ့မတေးချပါဘူးဟာခင်ဗျားကြုံမသိဘူးလားမသိရပါဘူးဘော့စ်ရဲ့တဲ့နောက်ပိုင်းစုပေးကနီးလေစနေသားလေးမောင်းနေအောင်နားလူအောင်လာလေးလေးဖြစ်တော့ထွန်းထွန်းဝင်းကတထေးပူနေတေးကြပါပြီလို့ပြောပါတယ်ကျွန်တော်ကနေအောင်ရဲ့လက်ကိုဖြည့်ညက်ပြီးဂုံပြူတော့သူ့လက်တွေအေးဆက်နေလေရဲ့အကယ်ဒမီများရှင်ဦးညိုဝင်းကစာအိတ်တက်ဖောက်ပြီးဂုံပြူကြညာလိုက်တော့နေအောင်ပါတဲ့ဗျာဒီမှာတွင်နဘေးနဘီကရောခလန်းလန်းကပါနေအောင်နာဝိုင်းအောင်ပြိုကြလာတာဘေးကကျွန်တော်အတော်ကြီးရှောင်ယူရပါတယ်ကာယကံရှင်ကတော့စိတ်လှုပ်ရှားနေပြီးမသိရှာပါဘူး
လဘေးကကျွန်တော်မှသာအသားဖြူဖြူလူရည်တန်တန်နေအောင်အစာညံ့နာရရပါတယ်မတော်တဆတီဗီထဲဂျာနယ်ထဲပါသွားရင်မသိဘူးမဟုတ်လားဒါကြောင့်အိမ်သား30ကိုနူးနူးကလေးနဲ့စနေသားလေးရဲ့ပါနဲ့နဖူးကိုတုပ်ပေးခဲ့ရတာပါတီဗီထဲမှာတော့နှခန်းနေရာတွေမမြင်ရဘူးပြောကြတာပါပဲ။ဘာပဲဖြစ်ဖြစ်ပေါ်တာမပေါ်တာတပိုင်းမသိတာကတပိုင်းမှာ။ဒါဖြင့်နေ့အလဲတုန်းကကောဟဲလို့မေးစရာရှိပါတယ်။မမတ်ရရကျွန်တော်ဆူရတော့ကအမေဒေါ်ဆန်ရှာတင်နန်းနာခံရပါတယ်။ကြံလူတွေကတော့လက်ဆွဲနှုတ်ဆက်ကြုံပါပဲ။ကျွန်တော်ကလည်းမိမောင်သွားချိန်မှာအေးပုံကိုနမ်းမိပါတယ်။နှခေါင်းနဲ့ပါဒါတော့လက်မြန်လာတဲ့ကိုရွှေဝင်းကြီးမိပြအောင်မိသွားသေးရဲ့နောက်တစ်ခုကအဲ့ဒီအကယ်ဒမီအနန်းကိုဘယ်သူကစခဲ့တာလဲဆိုတာပါရိုးရိုးရှင်းရှင်းပြောရရင်တော့ကျွန်တော်ဖခင်ဦးတာတို့ကစခဲ့တာပါကြာခဲ့ပါပြီ1987အကိုမဝနာကပွဲဦးထွက်ဇာကားမှာပဲဒရိုက်တာဆုကိုရလေတော့သူလိုပဲပွဲဦးထွက်ဇာကားမှာဒရိုက်တာဆုရခဲ့တဲ့အဖေကဝမ်းသာပြီးမဝနာရဲ့ပါကိုအပတရားနမ်းလိုက်ပါတယ်အပြင်မှာလဲသားတွေကိုတေဂာနီအထိနမ်းခဲ့တော့မှာအဲ့ဒီဓာတ်ပုံကိုအဲ့ဒီခေတ်သတင်းစာတွေကမျက်နှာဖုံးပေါ်တင်ပြီးဂုံပြုခဲ့ကြတယ်ဒါဟာတန့်စင်တဲ့အနမ်းမှာမင်းမော်ဝန်းကိုဇင်ဝိုင်းကနမ်းတယ်လို့မျိုးပေါ့ကိုယ့်ဘက်ကိုယ့်ရဲ့ပြောတာဆိုရင်လဲခံပါမယ်ဘာပဲဖြစ်ဖြစ်ဘလို့အနမ်းမျိုးပဲဖြစ်ဖြစ်လူမြင်ကွင်းနဲ့တဲ့တဲ့အနမ်းမျိုးမမြင်ကွယ်ဟာနမ်းရတဲ့အနမ်းမျိုးနမ်းတတ်ကြပါစေလို့ဆုတောင်းမိပါတယ်ဗျာ။ Popular Journal 2004ခုနှစ်ကောင်းစဉ်အမှတ်33 Brandy Dublin အရက်သေးစားနဲ့ပတ်သက်၍ကျွန်တော်အားစာဖတ်သူများအပါအဝင်ပရိသတ်အပေါင်းတို့ကသိရှိမှတ်တမ်းတင်ပြီးဖြစ်သည်ကိုညင်မရတော့ပေ။ဤတွင်ပရိသတ်ဘက်မှအလိုလိုသိသွားကြသလိုကျွန်တော်ကိုယ်တိုင်ကလည်းစာပေဆောင်မများစွာဖြင့်ကိုကုံကိုဖော်မတူတော့လောက်ခတ်မိခြင်းကြောင့်လဲပါဝင်ပါသည်စာရေးဆရာသည်ကိုဘဝကိုအရှိတိုင်းဖော်ပြရေးသားရာ၌လူစီဘလူးစီဆိုတာထားတဲ့ကြောင်းကျွန်တော်သိပါသည်နေရာကအမှန်တိုင်းရေးတဲ့မရေးတဲ့ချင်းချင်းအမှန်လဲသဘောပေါက်ပါသည်ကျွန်တော်အရေးများသည်မှာအထုပ်ပတ်တီစာပေမျိုးမဟုတ်တော့လဲဘဝအတွေ့အကြုံစာပေစရင်းမျိုးတော့အပါဝင်ဖြစ်ခဲ့လေရာအရှိအတိုင်းရေးသားမိချင်းသာဖြစ်ပါသည်ဒီအတွက်လည်းအရက်သေးစားနဲ့ပတ်သက်သောစာမျိုးတွေရေးပြခဲ့ရာကိုယ်တိုင်ထိခိုက်နစ်နာရသည်များရှိသလိုတောက်ဖို့တောက်ဖက်များအတွက်ညှိစွန်းစရာများလည်းဖြစ်ခဲ့သဖြင့်စိတ်မကောင်းပါမြည်တို့ပင်ရှိစေရေးလက်စားရှိမှာတော့ဆက်ရေးရန်သာအကြောင်းရှိတော်သည်ဟုထင်ပါသည်ရေဘူးရအားဖြင့်အသက်20ဝန်းကျင်လောက်မှာအရက်ကိုစတင်တောက်သုံးတက်လာကြောင်းကျွန်တော်ဝန်ခံပူပါသည်သို့သောနှစ်နှစ်ချို့ချို့ရေးရပါလျင်ကျွန်တော်သည်သူ့မောင်မဖြစ်ခင်ပုလူကွေးဘဝဗလာကြီးဘဝကလေးကအရက်စတောက်ဖူးသည်ဆိုပါအံယုံဖွယ်မရှိပေအသက်2နှစ်3နှစ်အရွယ်တဲ့အရက်စတောက်ဖူးကြောင်းကိုကျွန်တော်မိခင်ပြန်ပြောပြသဖြင့်သိရှိမှတ်သားခဲ့ရပါသည်အင်းမြငယ်ရွယ်သောအရွယ်တွင်အရက်ကိုကျွန်တော်ဘလို့လို့တောင်းနိုင်ခဲ့ပါသနည်းကျွန်တော်ကိုမွေးသော1952ခုနှစ်တွင်ကျွန်တော်ဖခင်စာပေပိမှန်ဆိုရခဲ့သဖြင့်နာမည်ကျော်စာရေးဆရာဖြစ်နေခဲ့ကြောင်းရေးခဲ့ပူပါသည်တပြိုင်တည်းမှာပင်အဖေကိုပိုင်းတစ္ဆာမဂဇင်းဟူ၍လည်းထုတ်ဝေနိုင်ခဲ့ပါသည်ထို့အခါအဖေအိမ်မှာစာရေးဆရာပေါင်းစုံစတဲ့ချခဲ့ကြလေသည်အမေကအကြောင်းဆရာမမို့တနေ့ကုန်အိမ်မှာမရှိခဲ့ပါအချိန်တန်၍ကျွန်တော်နှုတ်ဆာလာရင်အဖေကတော့၎င်းအဖေတငယ်ချင်းစာရေးဆရာများကတော့၎င်းကျွန်တော်ကိုချီးပိုးပြီးအမေအကြောင်းတို့ပို့ပေးရပါသည်မိခင်တို့တိုက်ကြွေးရင်ဆိုကြပါစို့ရဲ့ကျွန်တော်ဒီစာရေးဆရာများလက်ပေါ်တွင်အလွယ်အပြောင်းဖြင့်ကြီးပင်းခဲ့ရသောစာပေကံကောင်းသူသို့တော့ထိုစဉ်ကသူတို့လက်ပေါ်တွင်ကျွန်တော်ကြည်ပင်ခဲ့ရသောစာရေးဆရာများမှအရက်သေးစားနှိမ့်ချကြသူများဖြစ်နေခဲ့ပြန်ပါသည်ဥပမာဦးလေးဆွေဆရာတော်ရာဆွေဦးလေးစိန်ဆရာတင့်တဲဦးလေးဖေဆရာအောင်လင်းစသူတို့ပင်ဤသို့သောစာရေးဆရာကြီးများလက်ပေါ်နေခဲ့ရုံတော့ဖြင့်အရက်တောက်တက်သွားရော်တဲ့လားမဟုတ်ပေ
အရွယ်ကနှစ်နှစ်သုံးနှစ်သားများရှိသေးသည်ဆိုခဲ့ပြီးမဟုတ်ပါလားအကြောင်းရင်းမှာကျွန်တော်သည်ငယ်စဉ်ကတအိမ်လုံးသာမကတရက်ကွက်လုံးဤအော်ကြောလန်လူစိုးကလေးဖြစ်နေခဲ့ခြင်းပင်စောစောကပြောသောစာရေးဆရာကြီးများကလည်းကျွန်တော်ကိုချစ်ကြကြည်ဆိုကြဆိုပေသည်ကျွန်တော်ဆိုမျိုးကိုကကြားတော့ဗမာသိခံနိုင်မည်နီအလွန်ဆော်သောဆိုသောကျွန်တော်ကိုငြိမ်စေးတိုက်ကြွရတော်သည်ရင်ကအချားမဟုတ်ပါကျွန်တော်ဆိုသောနိုဘူးတဲ့အရက်အနှဲငယ်ထက်ပြီးတိုက်ကြွေးကြခြင်းဖြစ်တော့ထိုငိန်စေးကိုစတင်ဖော်ဆောင်သူကဆရာတော်ရာဆွေပါတဲ့တခါတော့ကျွန်တော်မိခင်သည်တွားကైယောဂါဖြစ်လေရာဆရာစန္ဒရလက္ခဏာဘေးတွင်နဲ့ဇာရေးဆရာကဗရန်ဒီအရက်ကလေးကိုဂွမ်းပြစ်တို့ပြီးတွားကြားတွင်တိတ်ပေးပါကတက်သားသည်ဟုနီးပေးပါတဲ့ထိုနည်းအတိုင်းလုပ်ကြည့်ရာသွားကိုက်နာတက်တာပါသည်တဲ့။နောင်သောဘရန်ဒီအမေသွားနာကိုမတက်တာစီတော့ပါ။အကြောင်းကအမေကြောင်းသွားနေစဉ်ထိုဘရန်ဒီပလင်းကိုဆရာတော်ရာဆွေကခိုးတွယ်ပြီးရေရော့ရော့ထားသဖြင့်အရက်ဓာတ်တွေရော့ပါကုန်ရခြင်းကြောင့်ပါတဲ့။ဒီကြောင်းတွေနောက်ခါဆရာတော်ရာဆွေကကျွန်တော်ကိုပြန်ပြောပြပါသည်။ဘရန်ဒီအရက်ကိုအလွန်ကြိုက်သောဘရန်ဒီတပလင်းဝတ်ထုဖြင့်နာမည်ကျော်ခဲ့သောဆရာတော်ရာဆွေကိုကျွန်တော်ကတဖန်ဘရန်ဒီတပလင်းဖြင့်ကြော့ပူပါသည်ကျွန်တော်အရက်ဖြတ်ထားတော့ကဖြစ်၏တနေ့အိမ်ရှင်းရာမှာဘရန်ဒီပလင်းအစ်တစ်လုံးကြောင်ကြားထဲကထွက်ပေါ်လာပါသည်အင်းစိန်ဘက်သို့သွားစရာပေါ်လေရာထိုဘရန်ဒီပလင်းကိုယူခဲ့ပြီးဆရာတော်ရာဆွေအိမ်သို့လမ်းကြုံဝင်ရပါသည်ကျွန်တော်ရောက်သွားတော့ဆရာဆွေမအရက်ချက်ရင်တန်လန်းဖြစ်ပါသည်ထိုစဉ်ကဆရာသည်အရက်ကိုကိုယ်တိုင်းချက်တောင်းနေရရှာ၏ကျွန်တော်ကဘရန်ဒီပလင်းဖြင့်ကြော်တော်အခါဆရာတော်ရာဆွေကတာရုခေါ်ပါသည်မင့်ကျေးဇူးမမေ့ပါဘူးကွာဟုလည်းပြောပါသည်နောက်အခါဆရာဇနီးအန်တီမေကွယ်လွန်သွားတော့ဆရာသည်သူသမီးကြီးနေထိုင်ရာပြည်အောင်စုရိတ်သာတိုက်ခန်းသို့ပြောင်းသွားပါသည်ဆရာဆွေသည်ဘယ်တော့ကမှသာသမီများအရေးအဝတ်သားတွင်ခိုးလုံနေထိုင်ခဲ့သူမဟုတ်ချေအသက်ကြီးပြီးစိတ်ဓာတ်ကျလာသောကြောင့်သာသမီးနှင့်သမက်တိုက်ခန်းသို့သွားရောက်ခဲ့ပုံရသည်တနေ့တွင်ကျွန်တော်ထံတယ်လီဖုန်းလာပါသည်သူ့မောင်ရှိလားဘလားရှိလားဟုတ်ကဲ့ကျွန်တော်ပါအေးငါတော်ရာဆွေဆက်နေတာမင်းအခုအရက်တော့နေလားဖုန်ကြီးဝကထွက်ခါစားမှုနားနေတယ်ဦးလေးဒါဖြင့်ပြန်တော့ရင်ငါသမီးအိမ်ကိုလာခဲ့စမ်းမင်းကိုအရက်တိုက်ချင်လို့ဟုတ်ကဲ့ဦးလေးဟေ့ခုငါကြီးပွားနေတယ်ကွငါအိမ်ခန်းပတ်လည်မှာနိုင်ငံခြားအရက်မျိုးစုံရှိတယ်ငါသမက်စီစဉ်ပေးထားတာဘရန်ဒီဝီစကီအစုံပဲဟေ့ဟဲဟဲအဖြူတို့ချက်အရက်တို့တော့မပါဘူးပေါ့ကွာအဲ့ဒါမင်းတောက်ချင်စိတ်ပေါ်တဲ့အချိန်လာခဲ့စမ်းမင်းကိုကျေးဇူးဆက်ချင်လို့တကယ်တော့ထိုအချိန်အရက်ဖြတ်စင်ကကာလအတော်ကြာသွားခဲ့သောကျွန်တော်မှာဥလေးဆွေကွယ်လွန်ချိန်အထိသူ့ထံသွားရောက်အရက်တောက်ခြင်းမပြုနိုင်ခဲ့ပါထိုနေ့တူပင်ထူးခြားတာကအရက်ကြိုက်သောကျွန်တော်သည်အရက်ကိုဆွဆွမြဲမြဲတောက်ခဲ့သောဆရာတော်ရာဆွေနှင့်တခါဘူးမျှအရက်အတူမတောက်ခဲ့ဘူးခြင်းဖြစ်ပါတော့သည်လေယာစီပွားတရင်ကြနဲ့အမှတ်138ခုနှစ်ရက်3လ2003ခုနှစ်ဟုတ်ကဲ့နောက်ပိုင်းဒီမှာပြန်ဆုံပါမယ်ရှင်နားထောင်နားဆင်ပြီးခဲ့သူတို့တယောက်ချင်းစီကိုကျေးဇူးများကြီးတင်ပါတယ်ရှင်